ဒါကြောင့်မို့မိဇော်ရာမားလေးအစ္စရာဖြစ်မ
Tốt lòng này bình minh cho anh một thỏa. Đã xoay ấp chú ý, em mà ấp chú ý bình mập chết. Số ra là em bình minh. Tất cả lâu thỏa, ấp chú cả nhà sẽ chết đấy. Rồi. Em sẽ kia, ở khán giữ lý giả được phát triển. Thu nọ, tàn sinh nhà, yết, sĩ đồ, nhân nạ, kết tố. Tiên tạ gá đồ, sàng gá đồ, thu tạ gá đồ, bây lạc sĩ đi. Thá rõ phía là lẽ, y tạ gá đồ, nó quên mẹ, bây thá lạc sĩ đồ. Lưu nhá mà vệ nhạc giả. A cháu mù gá, y dư án ẩm nhớ đi. A yá tạ kiên thá rõ phía, vệ nọ mù nọ giả, bây thá lạc sĩ đồ. Mình đã bố trí, mình đã đi thảo ra phía sĩ đồng lạc, xa đạo đi thu tạ gá hoa mạ thay nhạc lên đi. Mình đã đi thu tạ gá mâu trí, thất mê nhạc lên đi, mây dọn đi. Đã bó hóa chá mê là, ây dạ dạ áo mạ, nhưng mà tụi mạp sĩ là mẹ, ây dạ dạ chú gió thả chứ. Thế nấu tạ, mình đã, Aduh le, jangan buat si melayan tak. Dalam tema Yesus itu apa sih? Tukar Yesus itu. Di mana dia cara? Ida kau mampu membeli cara siapa? Dunia mungkin yang jauh. Ida kau apa le? Tukar itu apa cara? Mereka mahu yang one object. Di tengah waktu kita cuma berpaling, mana berpaling, berdua mahu macam yang jauh. So kita kita cuma ni buat jadi mesin. Mereka mahu yang tetap lo tapi bukan yang sih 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 lah, jalan sih. So di jalan sih lah. Mình mong muốn nhận nó của mình đó. Mình mong muốn phần nó mà lấy cái này để thôi.
ဆဲခြင်းမဟုတ်ဘူး။ဒါတတိထားခြင်းဖြစ်တယ်။မိမရဲ့အမျိုးကတနေ့ကျရင်ငွေရဲ့အမျိုးကိုနိုင်ငံရဲ့ဆိုပြီးတော့တတိထားခြင်းဖြစ်တယ်။တရားမတော်ရင်ကတရားရတယ်လို့သူသားတရားဖြစ်တယ်။ဘာလို့လဲ။အဲ့ဒီအာရမဏေကကြာဆုံးပြီးတော့လူသားမတန့်ရှင်းအောင်ဆီဇာလူမျိုးတွေကျွန်တော်ဒီဇာတမိုင်းမှာစမ်းစာထဲမှာကျွန်တော်ကြားရအနေနဲ့ဖတ်ရအခွင့်လွှတ်ခြင်းရဖို့အပြစ်ဖြေလွတ်ရရစ်ပူဇော်ခြင်းကိုတစ်ခါတစ်ခါလုပ်နေရတယ်။ဒါမဲ့လူအတွေ့လူသားရဲ့အတွေ့ဟာတွေ့ကမတန့်ဘူးအပြစ်ဆိုရဲဖြတ်ဆိုးဆိုရဲဝိညာဉ်ကဝင်ဘူးနေကဆိုတော့လူသားအပြစ်ရုပ်ဖို့လူသားဝင်စားဆောင်ဇာလူမျိုးတွေလုပ်တဲ့အဖြစ်ပူဇော်ခြင်းအပြစ်ဖြစ်လို့ခြင်းတွေကအပြစ်ကိုခဏတာဖုံးပေးဖို့ပဲဖြစ်အပြစ်ကိုခွတ်လို့ပြေဖို့လုပ်တာမဟုတ်ဘူးဆိုတော့လူသားဝင်ကကိုယ့်ရဲ့ခံတဲ့ခြင်းကိုကိုယ်မရှာနိုင်ဘူးမယူနိုင်တော့ဘာလို့လဲကိုကိုလိုက်ရမတန့်ရှင်းတော့ကိုလုပ်ရဲ့အရာမှန်တယ်ကိုပြုတ်ရဲ့ကုသိုလ်လည်းမတန့်တော့နောက်ကြောင့်မို့လူသားရဲ့နှစ်ထင်းမှာပြည့်ခြင်းချင်းမရှိတော့ဒါဆိုရင်ဘုရားဘက်ကလည်းလုံကြတော့တယ်ဘုရားဘက်ကလည်းလာပြီးတော့တည်တည်ငါ့တော့ဘုရားကလည်းကျွန်တော်စောင့်တော့တယ်လို့ဒါပေမဲ့ဘုရားလည်းမတန့်ဘူးဘုရားတဘာလဲကျွန်တော်တို့ဘုရားတင်လာဘာလို့လဲဆိုတော့သူကတန်ရှင်းတဲ့လူဖြစ်တယ်။ညံ့တဲ့လူဖြောင်းမတဲ့လူဖြစ်တယ်။ကျွန်တော်တို့ကမတန်ရှင်းတော့မဖြောင်းမတော့ဘူးဆိုတော့ကျွန်တော်တို့လည်းဘုရားနဲ့ပေါင်းဆက်ဆုံးနေအောင်ဆိုတော့ဘုရားလုံးလုံးမရရလူလုံးလုံးမရရတော့လူဘုရားလုံးလုံးမရအဲ့လူဘုရားကပါလေတခင်ယေရှုဖြစ်တယ်အဲ့တကယ်ဆိုတော့ဘူးဆိုပေမဲ့အပြစ်ရင်းမပါရဘူး။သူသာအပြစ်ရင်းပါမယ်ဆိုရင်ကျွန်တော်တို့ကိုကယ်တင်ခြင်းပေးနိုင်မှာမဟုတ်ဘူး။ဒါကြောင့်မို့ဘူးဆိုပေမဲ့အပြစ်ရင်းမပါတဲ့အပြစ်မဲ့လူကျွန်တော်နဲ့အရာရာမတူဘူးလား။မတူလားဆိုတော့အပြစ်မရှိပါနဲ့။ဖျားစစ်စစ်လူစစ်စစ်ဖြစ်တယ်။အဲ့ဒီဖျားစစ်စစ်လူစစ်စစ်ဖြစ်လာလို့ကရက်ချစ်ဒီလာရမယ်လေတူလာရမယ်လေတူမွေးဖောင်းမဲ့နေရာတန့်ရှင်းလို့လို့လေနောက်ကြောင့်မေရမာရောတန့်ရှင်းတယ်လို့ပြောတယ်အပြစ်မဲ့လေလို့ပြောတယ်နောက်တစ်ဆင့်ချက်သွားရင်အဲ့ဒီအပြစ်မဲ့တဲ့မေရမာရဖြစ်လာတူဖြစ်လာရမယ်အမေရဲ့ဝမ်းပိုင်းကတန့်ရှင်းနေရကဲတင်းရှင်ကိုတန်ရှင်နဲ့သူမွေးချုပ်ပေးခြင်းနဲ့မွေးချုပ်ပေးဖို့ဝမ်းကောင်းမှသူထွက်လာမဲ့ဝမ်းကောင်းမှတန်ရှင်နေရတယ်။ဒါကြောင့်မို့မေတော်မောင်ရအသက်ရွယ်လုံမှရတယ်။လူအသွေးသားဆန္ဒအရာမဟုတ်ပဲနဲ့ကြောက်ခြင်းနဲ့အာနာကိုဘုရားသခင်ပေးထားတယ်။အပြစ်မဲ့သောတည်ရည်ခြင်းနဲ့ဖြစ်လာတယ်။ကျွန်တော်တို့အတွက်မယူမဖြစ်အချင်းမဲမဖြစ်ဆိုတော့တခင်ဖြစ်တော့ကျွန်တော်တို့အတက်ပြေးတယ်တည်တယ်ဒါကြောင့်ကျွန်တော်တို့ကြည်တင်ခြင်းရတယ်အဲ့နေရာမှာတည်တယ်လို့မတွန်းတာအသေးခံကိုယ့်ဘက်ကိုပေးစားဖို့အသေးခံလို့လာတခင်ဖြစ်တော့ကျွန်တော်တို့တည်တယ်တည်တဲ့အတိုင်းကမောင်းချမ်းမှာတည်ခြင်းကအဖြစ်ကနေစတင်လာတယ်အဖြစ်ကြောင့်တည်ခြင်းဖြစ်လာတယ်ဆိုပေမဲ့တကယ်ကျတော့အပြစ်မရှိဘူး။ဒါပေမဲ့ကတော့တည်သွားတာမဟုတ်ဘူး။အတေခံကျွန်တော်တို့ကယ်တင်ဖို့အစကအတေခံလို့လာအပြစ်ရှိလို့တည်တာမဟုတ်ဘူး။ဒါပေမဲ့မယ်တော်တခင်မောင်းစဉ်းစားကြည့်။မယ်တော်တခင်မောင်းစဉ်းစားကြည့်။သူလည်းအပြစ်မရှိဘူး။အပြစ်မဲ့ဆိုတော့သူစာအုပ်တွေကျမ်းစာမီဒီယာအချို့ကွန်တင်ချက်တွေတောင်းပါပါတယ်
ရောတခင်မောက်ကိုခါလိုက်ကြတယ်တည်တယ်လို့တုံ့ပြန်တတ်ကြတယ်ကျွန်တော်တို့တည်တယ်လို့လုံးဝမတုံ့ဘူးဘာလို့လဲဆိုတော့ကျွန်တော်တည်သူအပြစ်ရှိတယ်လို့ဖြစ်သွားမယ်သူသာအပြစ်ရှိတယ်တခင်ရေစီသက်တန်ရှင်းမှာမဟုတ်တော့တခင်ရေစီကမတန်ရှင်းတော့သူပြေးတဲ့ပြည်တင်ရှင်းမှာမဟုတ်တော့ဆိုတော့ပေါ်ရမကြီးကိုကိုယ်တိုင်စားပါဆိုတဲ့
မိမတယောက်ဝမ်းထဲဝင်သွားတဲ့အပြီးကြောင့်တည်ဆုံးခဲ့ရတဲ့ကျွန်တော်လူသားမျိုးမျိုးနွယ်အဲ့ဒီမိမတယောက်ရဲ့ဝမ်းထဲနဲ့ထွက်လာမယ်အပြီးကိုစားသုံးခြင်းနဲ့ပြင်ဆင်ရမယ်ဆိုတဲ့မိမကျေပင်ချင်းမှာဘလောက်ကြည့်အရေးပါလဲဆိုတာကြားချင်တယ်မေတော့မင်းမလို့ဖြစ်သူဖြစ်ယူလာတဲ့နှုတ်ကပတ်တော်ကိုဝမ်းနေရတယ်ကျွန်တော်တို့ပေးပြီးတော့ကျွန်တော်တို့စားသုံးလုပ်ပေးတဲ့မင်းမဖြစ်တယ်ကျွန်တော်ဒီနေ့ကျွန်တော်မေတော့မေရောကကျွန်တော်တို့ကိုပြေးတယ်။အေဝါကသူ့တယောက်တည်းမစားခဲ့ဘူး။မွေရဲ့လက်ပြားကိုခံရတော့သူ့တယောက်တည်းမစားဘူး။အာရမ်ကိုလက်ဆင်ခံပေးလိုက်။အာရမ်ကိုလည်းကျွေးလိုက်မှကျွန်တော်လူသားတစ်မျိုးလုံးကအဖြစ်အဲရောက်သွားတာဖြစ်တယ်။ညောင်ဝင်ချင်းမိမတို့ကြည့်ကြမာများကျွန်တော်တို့ကိုသူ့ဝါနဲ့သူ့ဝါနဲ့ဒီတော့သူတယောက်နဲ့တိတ်မထောင်ကျွန်တော်တို့ပေးစရာကျွန်တော်တို့ရဲ့ရှင်သာခြင်းတည်တည်ခြင်းဆိုပြန်လဲပြီးတော့ဖြစ်ပေါ်လာတာဖြစ်မယ်တော့မယ်ကျွန်တော်တို့အခင်ဖြစ်တော့ဝါနဲ့မှာရှင်နဲ့မှာလွယ်ပိုက်ပြီးတော့တခြားလူကိုဝေဖန်ဖို့စူးစမ်းရဒီခရစ်တော်ဒီအခင်ခရစ်တော်ဒီလူအဖြစ်ဒီမှာလဲနှုတ်ကပတ်တော်မစားလေလို့ဆိုရတဲ့ပြညတ်သာအတီးလိုစားပါငါဒီကားကောင်းကင်မှနာတော့အတက်မဟုတ်ဖြစ်စားပါစားရင်အတက်ရှင်တယ်ဆိုရက်ကျွန်တော်ရဲ့အတက်ပြင်းအပြင်းဖြစ်တယ်ဒါကြောင့်မို့ကျွန်တော်မဲတော်ပြည့်တဲ့ကျင့်ဖြစ်တော်လူအဖြစ်ကိုလည်းနောက်ကပတ်တော်ဟိုကျွန်တော်တို့လက်ခံရရှိမှာတော့ဒီစားကြတော့ဒီမှာစိတ်ပါဝင်စားတယ်လက်ပါပူဇော်ရင်းနဲ့ဒီကျွန်တော်တို့စားဖို့ဖြစ်တယ်ဒီအတီးတော်ပြင်ယူပြီးတော့မယ်တော့လည်းကိုယ်အတွက်ပဲကိုယ်မှန်းတဲ့မှာလည်းပိုက်လို့ထားတယ်တပားသူဝင်မှန်းတယ်ကျူစားရဒီအပြီးတော့သာအပြီးတော့ဟုတ်ချစ်ချင်းအပြီးဖြစ်တယ်။ငါဒီချစ်ချင်းနဲ့တာဖြစ်တယ်။စဉ်ရတော့အချုပ်အချာဖြစ်တယ်။အရာကိုချစ်လူကိုချစ်။ဒါကြောင့်မို့ကျွန်တော်ကိုတော်မြတ်ပြည့်တဲ့အခါအရာကိုပြည့်တာဖြစ်တယ်။ချစ်ချင်းမေတ္တာကိုပြည့်နေတာဖြစ်တယ်။ဒီချစ်ချင်းမေတ္တာကိုလူတွေတဲ့ကိုလိုက်လာဝင်တော့ကိုလိုတယ်မယ်တော့ကိုအူယူကြရအောင်မယ်တော့ကိုအောင်ပူကြရအောင်တို့နေ့စဉ်တရက်ကိုစိတ်ပရိမနကုန်စစ်တယ်ဆန္ဒဘလို့ဖတ်တယ်စုဘလောက်တောင်းတယ်ဆိုတဲ့ဟာတွေကတခင်ဖြစ်တော်နဲ့ဤဇက်နိုင်ဖို့တခင်ဖြစ်တော်ကိုရယူနိုင်ဖို့လမ်းကောင်းနေဖြစ်ဒါမဲ့ဒီဟာတွေကျွန်တော်တို့ဒီဟာတွေနဲ့ကျွန်တော်ချိန်နှောက်လို့မရဘူးဒီမှာဘုရားကျောင်းထဲလာပြီးတော့စုတောင်းပြီးတော့ကိုတော်မြတ်ကိုပြင်ပြီးတော့ဘုရားကျောင်းထဲမှာလည်းခြံထားခဲ့ရင်ကျွန်တော်တို့ရဲ့သူစရာတက်တာကအလကားဖြစ်တယ်ဒါကြောင့်မို့ဘုရားကျောင်းထဲကနေဘုရားနဲ့ကြီးဆက်အောင်နေပြီးတော့ဘုရားကိုပြင်ယူပြီးတော့ချစ်ချင်းမြတ်တော်လက်ခံပြီးတော့ကိုယ့်ရဲ့နေ့စဉ်ဘဝလူနေမှုဘဝမိသားစုရဲ့မှာပြန်လဲဝင်ပါနိုင်တဲ့လူတွေဖခင်ကိုဘုရားကျောင်းထဲမှာပဲ